ยืดเนี่ยยาวนะเออลิ้นจิงหันหลุดออกเปลี่ยนตัดตาลิ้นจิงหันหลุดอ่ะพูดเลยอีแล้วโหสึกก็ขนาดกูตื่นไม่จํามาอู2019เด้มาส่วนยังโหเปลี่ยนๆท่านน่ะอากาศอะไรหลุดไม่ไม่ถั่วอยู่บาญาชุบทีไล่တော့สึกแทจะตัวย่อแหล่แหล่ไอ้นะโยคะถูเจนนะอันแรกก็ว่าอะไรอะไร frozen shoulder โหเนเน่โหอายุเนี่ยยาวนะครับอะไรลิ้นจิงหันหลุดออกเปลี่ยนตัดตาลิ้นจิงหันหลุดออกพูดเลยอย่างเราโหสึกก็ขนาดกูตื่นไม่จํามาโหအရင်2019တဲမှာဆိုရင်အရန်ဟိုပြင်းပြင်းထန်ထန်အားကစားတွေလုပ်တယ်အပြစ်မထွက်ရဘူးဘာညာချုပ်တီးလိုက်တော့စိတ်ထက်ကြသွားရောလှဲလဲအိတ်နဲ့ယောဂါထူကျင်တယ်ကိုယ့်ဟာကိုယ်မနေပြန်ထူထောင်ဖြစ်အောင်နေနေရစိတ်ကအဓိကဖြစ်စိတ်ကြသွားရင်လူကဟိုတို့အဓိကတခြင်းမဆိုးအောင်ဆိုတော့စိတ်ကြီးကတော်တော်ကြီးကိုကိုယ်တတ်တာဘုရားတခါကျမ်းမာရေးတက်ကံလာလို့ရှိတယ်နည်းနည်းအသက်ရွယ်လေးလည်းရလာလို့ဆိုတော့တခါကျမ်းမာရေးမရှိဘူးဆိုတာဟိုကြီးကြီးမားမားမရှိဘူးဟုတ်ပုံမှန်ဆိုဥစဉ်နည်းနည်းလူငယ်နဲ့ပူတူလေးလို့တော့မညာတော့တော်တော်လက်လက်သွားနိုင်လာနိုင်တယ်ဟုတ်ပါဘူးတိုင်းငယ်ဆင့်ပူဆိုတာကောနော်ဟုတ်တယ်အဲ့ဒါတော့ဟိုကဥမှာအဓိကဟိုဦးရဲ့အလေးထားပေါ့လမ်းလျှောက်တာနဲ့ရေကူးတာနဲ့ဒီနှစ်ခုနဲ့ပဲနည်းနည်းတွတ်တွတ်လက်လေးဖြစ်တာပေါ့အဲ့ဒီနှစ်ခုကမလုပ်ပဲမနေနိုင်တော့အရင်အဲ့အကျင့်ကောင်းလေးရှိတာလို့တော်သေးရဲ့ရှင်းနေပါတယ်ဒီလောက်ပဲပေါ့ဟိုကိုယ့်အသက်အရွယ်နဲ့ကိုဟိုဟိုဘယ်လိုပြောမလဲယောဂကြီးတွေမခံစားရတာပဲဟိုကျေးဇူးတင်ပါတယ်ကတော့တရားကြီးရောဟုတ်တယ်ဒီချိန်လုံးတော့စူးစမ်းနေရယ်ဟိုဇာသားချရေးလိုက်တခြင်းမဖြစ်လိုက်နဲ့ပဲလူဝဲမျောနာတော့ဟိုတနှစ်ပြည့်တော့မဟုတ်ဘောနော်ဟုတ်ဒီနှစ်ထဲမှာကခုခုပြီးရအောင်မပြောတတ်ဘူးတစ်ခါလေလဲဖြစ်ရင်လဲဒီလိုက်ဆိုလိုက်လို့ရအခုကဟိုဟိုဟို recording လဲတိတ်လောက်ဖို့လဲစိတ်ကူးမရှိဘူးနောက်တော့တိတ်လဲအဲ့လိုလူစုလူဝေးမလို့တင်သေးဘူးဆိုတော့ဒါပေမဲ့စိတ်ကတော့အမြဲတက်ကြွနေပါပဲဒီကမှာဆိုလေဒါတက်လာတဲ့အနေနဲ့ထိုင်ထိုင်ပြီးတော့လဲ share တာလေးကြည့်ရတယ်ကိုကိုရံရောကိုယ့်ကိုယ်ဆိုဘယ်လိုပုံနေနည်းကိုယ်နဲ့ဆက်တယ်လို့ထိုင်နေတယ်ဟုတ်ကိုအဆိုချင်းဆုံးဟိုပြောရမယ်ဆိုရင်တော့သူများတွေကတိတ်အားမပေးတဲ့ခတ်ပြင်းပြင်းတခြင်းနေဆိုခြင်းနဲ့ high pitch တွေဆိုခြင်းနဲ့ဒါပေမဲ့လည်းဟိုပရိသတ်ကကြာတော့ဟိုအဲ့လိုသမီးပြောလို့ပေါ့ချိုးသားလေးအေးစေးလေးတွေဆူနေကြတယ်အဲ့တော့မျက်မျက်တက်တာပဲလုံနေရတာပေါ့ဓမ္မတော့ခံကောင်းခြင်းလက်ဆောင်ခြင်းပေါ့နော် rock the chain လေးတွေနောက်အေးနောက်ဆုံးချစ်တို့ဒီနေရာချောင်းကြားလို့အေးအေးလေးတွေရောဟောဒါလူလက်ခံပရိသတ်လက်ခံလိုက်တဲ့ခြင်းလေးပေါ့အဲ့ဒီအခွေလေးအမှတ်တရဖြစ်တယ်နောက်တစ်ခါကျတော့ဟွာတောင်ပန်ပါရင်မျိုးစီကိုဆိုကိုစော်မျိုးသချင်းော်လေအပျော်ဆိုနေရင်ကနေထုတ်လို့သူကအရေးတဲ့ကိုစီရာပဲထုတ်လိုက်တော့နောက်တစ်ခေါက်လူထက်သတိထားမိတာပါအဲ့သချင်းလဲဟွာမှတ်ရဖြစ်တယ်နောက်ပြီးတော့ပြန်ဆိုတီးတွေခေကာဦးပြန်ဆိုတွေဆိုခဲ့သေးတယ်လေနောက်မြမအတ္တမှာဟိုငါပူပူဝမ်းပါအချစ်တို့ကိုတိုနီသချင်းတို့ကိုတီရဲ့ဟိုချင်းလေးလေပြန်တော့အဲ့ဒီချင်းလေးတွေကိုလူပြစ်တတ်အားပေးရယ်ဆိုတာမှတ်မှတ်တင်နေရှိရောအဲ့ဒီချင်းလေးတွေတတိတရမှတ်တရဖြစ်ပါတယ်ဟုတ်တယ်အလုံးဟိုတောကရောက်ရတဲ့နှစ်ပေါ့အဲ့ဒါဒါပေမဲ့လည်းဘယ်လိုပဲစัญญาခံရတာပဲနော်ဟိုအစဉ်ပြေပြေမပြေပြေပြည်အောင်နေကြရတာဘူးတို့ကတော့တချင်းနေနဲ့ပဲနေလိုက်တာပေါ့
2021မှာအလုံးကျမ်းမှာချမ်းသာပျော်ရွှင်ကြပါစေလို့ဆုတောင်းပါတယ်ခင်ဗျ